အလုံးမမင်္ဂလာပါ UK Matchday ရဲ go, u, ne, nou, so, to, pow, i, ma, ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပယူပေးသက်ဒီအောင်းနေမင်္ဂလာပါ။ Manchester United အသင်းက Everton နဲ့အတူအခုဒုပြဆုံလာအချိန်မှာနောက်ပိုင်းပွဲတွေမှာရလက်တောက်လျှောက်ကောင်းနေတဲ့ Newport County နဲ့ပွဲမှာ2-2ទွင်းနေ။နောက်ဟိုတနေ့က Wolverhampton နဲ့ပွဲမှာ2-2ទွင်းပြီးတော့မှ West Ham ကို3-2နဲ့နောက်ဆုံး3ပွဲမှာဆက်တိုက်ကြီးទွင်းထားတယ်။ ဒါအခု new pope condition ပွဲတော့2ကိုပေးရပြီးတော့ wolf တပွဲမှာ3ကို5ကိုပေးရပါမယ်။အခုဒါသတို့ရဲ့အဓိကနောက်ခံလူဒါ listen to Martinez ပါလာတဲ့ပွဲမှာတော့ဒါ clean sheet ရတယ်။ဒါပါတော့ wolverhampton နဲ့ပွဲကတော့ Martinez ကစားခဲ့တယ်။ဘာဖြစ်ဖြစ် united ကရလဒ်တိုတိုလေးကောင်းပြီးတော့တော်တော်လေးဟောက်လာတဲ့အခြေမှာအခုသတို့ရဲ့အဓိကနောက်ခံလူ listen to Martinez ကဟိုတနေ့က watsan နဲ့ပွဲမှာ injury ဖြစ်သွားတယ်။ ສັບປີດໍຮເລໄລກະເລະກະນິຕູດູກໍກາຍປີດໍຕູດັນຍາຍປີນາຈີນິດິຄະນະແປງກະຊາດິນົາສົ້ມມາຮເລຊະໄລປີດໍອະສົງຕະມາດາດັນຍາຈောက်ຕູອະນິນେພາພິດໂຕເລຊໍອະຄູດາເລຊີນິທາຍາຕູກໍອະຄູລໍລໍເສອນິທາຍາລົງວ່າກູດີອະຕິປູປີດໍກາລາອະຊີຈານາບູຄຼັບບັກກາດາອະຕິປູທົ່ວແປງໄລດິ မတီးတက်စားသူ IS ကရောက်လာ PK က United ရဲ့ခံစက်မှာတကယ်ကိုမမမမနဲ့အကောင်းဆုံးကစားသမားပဲဒါရော်ဖီရန်ရဲ့ခြေစွမ်းကိုသူနဲ့အနှယောက်အတူအကောင်းဆုံးဆွားဆောင်နေသူတို့နှစ်ယောက်က United ရဲ့ first try အတွဲပဲတကယ်ကိုကောင်းတဲ့အတွဲဒါမဲ့ပြဿနာကအခုဘာဖြစ်လဲဆိုတော့သူ့ရဲ့ဒုတိယခြေချင်းဖြစ်ပြီးတော့နာသွားတဲ့ချိန်မှာ United ကအဲ့ဒါကိုစိုးရင်တာပေါ့လေသူတို့က ECA ဖြစ်တာပါဘာလို့စိုးရင်တာပေါ့လေ ECA ဖြစ်လာပါလားလို့သူတို့ဘက်ကသိချာပြီးတော့လေးလာတဲ့အခါမှာ တဟာ इसी ရຫມုပ်ဘူးလို့အတီးပြုတ်နိုင်ပေမဲ့ဒါပေမဲ့အိုက်တန်ယာကတော့နည်းနည်းပြင်းထန်ပြီးတော့ဒါအနာယူရမယ့်အချိန်ကအနည်းဆုံး၈ပတ်တိတိနာမ၈ပတ်ဆိုရင်နှစ်လမိသားနာရမယ်ဆိုတော့မန်ချက်စတာယူနိုက်တက်တို့က၈ပတ်ဆိုတဲ့အချက်ကတော့ဒါဘယ်လိုပြောမလဲဆိုတော့ဒါသူတို့အတွက်တကယ့်ကိုသတင်းဆိုးဖြစ်ပြီးတော့မန်ယူနိုက်တက်တို့ကဒါဘယ်လိုပြောမလဲလက်ရှိမှာဒါအရေးကြီးတဲ့ပွဲစဉ်တွေပေါ့လေဒါ Lisandro Martinez ကို United ကရှစ်ပတ်နားရတဲ့အချိန်မှာအခုလောလောဆယ်မှာတော့ Vitalin Delo ကပြန်လာပြီမကွာရရှိတယ်တဖက်က Juni Evan ရှိတယ် Wafy ရ Brand ရှိတယ်ပြဿနာတော့မရှိဘူးဒါပေမဲ့ပြဿနာက Lisandro Martinez ရဲ့ကစားဟန်နဲ့ကစားပုံဟာ Man United ခ ma, ma ma, ံစစ်မှာတရောမှာမရှိဘူးပြဿနာပဲအဲ့ဒီချက်ကတော့မကွာရကကောင်းကောင်းဖြစ်နေတာမှမပေမဲ့ဒါ Brand နဲ့ Martinez ဆိုအရန်အတွဲမိတယ်ဒါမကွာရနဲ့ Martinez ဆိုအရန်တွဲပြီဘာလို့ဆို Martinez ကတကယ် ဒီ forward thinking အတွက်အငြင like ် so, today, the UK, the so oses, so so းတ so, ဲ့ ball passing တွ <sur> ေကိုကောင်းကောင်းပေးနိုင်နေသူဖြစ်တယ်အခြားကစားသမားတွေမတူညီတဲ့အချက်ဒါက Manchester United မှာအဓိကဆုံးရှုံးမှုတစ်ရက်ပဲဆိုတော့အခုတင်ငိမ်စားပြလာတဲ့ United က Martinez ကို shipment အဆုံးရှုံးမှာဖြစ်တဲ့တဲကြောင့်အခုကျွန်တော်တို့ဟိုဟိုသူ့ကိုအ ਨੇ ဆုံ Marshla ကွန်လောက်တီဆုံးရှုံးရရင်အခုလက်ရှိမှာ Astrovila နဲ့အရေးကြီးတဲ့ Crucial Champions League ဝင်ကွင်းရဲ့အဆုံးဖြတ်ပေးနိုင်တဲ့ပွဲအဝေးကွင်းပွဲလွဲချော်မယ် လူတန်တောင်းတဲ့ပွဲကိုလွဲမယ်ဖူဟန်ကိုအင်ကွဲ့ပွဲစဉ်လွဲမယ် FA Cup ပြည်ဆမှာအစစ်ပွဲစဉ်လွဲမယ်ပြီးတာနဲ့ Manchester United ကနဲ့ Man City နဲ့ကမဲဒါဘီပွဲလွဲမယ် Everton ပွဲလွဲမယ် Sheffield United ပွဲ Brentford ပွဲဆိုတော့ Chelsea နဲ့ Ibrahim တို့ရဲ့3ရင်းက Lisandro Martinez ပြန်လာနိုင်မဲ့ target ပေါ့လေဒါဒါ is Chelsea နဲ့ ဒါဧပြီလ3ရက်ဒါမှမဟုတ်ရှိရင်လီဗာပူးနဲ့ကံမဲအူထရာဖိုးကဧပြီ6ရက်အဲ့နှစ်ရက်ကချယ်ဆီပွဲဖြစ်ဖြစ်လီဗာပူးပွဲဖြစ်ကာလီဆန်ထရူမာတီနက်စ်ပြန်လာမယ့်နေ့ပေါ့လေဆိုတော့ယူနိုက်တက်ရဲ့အဓိကနောက်ခံလူမာတီနက်ကအစီရဲ့ဒန်ယာရရှိသွားတာအယူကျောပြတ်သွားတာတော့မှုတ်ပေမဲ့ပြင်းထန်တဲ့ဒူးတန်ယာเจ้าကလပ်ဖက်ကရှစ်ပတ်တိတိအနာရတော့မှเจ้าအတီးပြူလိုက်ပါတယ်ဆိုတော့အရစ်တန်ဟာအတွက်ဒီတစ်ပတ်ကံမဲပွဲကတည်ကြတဲ့ရာဖီယယ်ဗရန် ਨੇ တစ်ဖက်ကတော့ ဒီဟာရီမက်ဂွိုင်းရအတွေ့ပေါ့လေကန်ကောင်းဂျင်တို့အခုလူしょကလေလူအိုက်ရစန်တပတ်ကိုစင်ကစားလိုရတယ်ဒါဂျူနီအီဗန်လည်းရှိတယ်ဟာရီမက်ဂွိုင်းရဗီတလင်းတက်လောက်ရရှိတော့အရင်ရလောမစိုးရကြမလိုပြိမဲ့မာတင်နက်စ်လိုကစားမမျိုးတယောက်ဆုံးွှေတာတော့ယူနိုက်တက်တို့တကယ်ကိုစိတ်ပြက်ဆရာပါရှစ်ပတ်ဆိုတော့ကျွန်တော်တို့သူအစောဆုံးပြန်လာမှာကဧပြီ3ရက်နေ့ချယ်ဆီနဲ့စတန်ဖို့ဘရစ်ပွဲဖြစ်ဖြစ်ဧပြီ6ရက်နေ့လီဗာပူးနဲ့အင်ကွင်း ပွဲစဉ်ဖြစ်ဒီနှစ်ပွဲလေးကတပွဲမှာတော့သူပြန်လာမယ်လို့ United ဘက်ကတ ார்க က်ထာ द द းရတာဖြစ်ပါလေအားလုံးကြည့်စုကြပါ